ဆနေနေ့ကရှင်ပြိုင်ကစားခဲ့တဲ့ဘူတန်ပရီးမီယာလိဂ်ပွဲစဉ်23ရက်ပွဲစဉ်တစ်ပွဲအဖြစ်အောင်ကျော်နိုင်ရဲ့ဒရက်လိုင်ယာအစီအသင်းဟာနန်လာအစီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာအောင်ကျော်နိုင်ကဘူတမရှိတက်နေရာကိုအခွင့်ကောင်းရှိပြီးအဝေးခံချက်ဖြစ်9ရရှိရန်ကြိုးစားခဲ့ပေမယ့်ဝဲချော်သွားခဲ့ပါ ဝဲကစားချိန်19မိနစ်မှာအသင်းဖော်ရဲ့ကောင်းတိုက်ချက်ပြန်ထွက်လာတဲ့ဘောလုံးကိုအောင်ကျော်နိုင်ကအဆောင်ဆုံးအဆုံးသက်ကရွတ်လိုက်ရာအစီအသင်းဦးဆောင်ဖို့စတင်ရရှိခဲ့ပါတယ်။ဝဲကစားချိန်19မိနစ်မှာလေ အောင်ကျော်နိုင်ကအသင်းကိုတကိုယ်ကျင်းယူခဲ့ပေမယ့်အသင်းပေါ်လူကျုံနေခဲ့ပါတယ်။ဝဲကစားချိန်23မိနစ်မှာနန်လာအစီအသင်းအခြေပါကိုပြန်လည်ရရှိခဲ့ပါတယ်။ဝဲကစားချိန်38မိနစ်မှာအသင်းဖော်ရဲ့ပေးပို့မှုကနေအောင်ကျော်နိုင်မြေမကျကန့်သွင်းခဲ့ပေမယ့်ဝဲချော်သွားခဲ့ပါ ပထမပိုင်းနာကျင်အချိန်ပေါ်မှာတော့ဂျရက်လိုင်ယာအစီအသင်းအတွင်းကိုတကိုထပ်မံရရှိသွားခဲ့ပြီးပထမပိုင်းအပြီးမှာနှစ်ဂိုးတကိုဖြင့်ဦးဆောင်နေခဲ့ပါတယ်။ဒုတိယပိုင်းအစမှာပြိုင်ပန်းနောက်ခံလူရဲ့ဘောလုံးရှင်းထုတ်ဖို့မတည်တက်မှုကနေအောင်ကျော်နိုင်ရဲ့အပိုင်ကန်ချက်အံ့အားသင့်ဖွဲ့လွဲချော်သွားခဲ့ပါတယ်။ဝဲကစားချိန်48မိနစ်မှာအောင်ကျော်နိုင်ကဂျရက်လိုင်ယာအစီအသင်းအတွက်နောက်ထပ်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
အောင်ကျော်နိုင်ရဲ့ပံပုံးမှုကိုအသိန်းဖို့အသုံးမချနိုင်တာကိုလည်းတွေ့ရပါတယ်။ဝေကစားချိန်83မိနစ်မှာအောင်ကျော်နိုင်ကအသိန်းဖို့နဲ့အပေးယူပြုလုပ်ပြီးကိုသွင်းခဲ့ပေမဲ့ဘိုးပေါင်းနဲ့လွဲချော်သွားခဲ့ပါတယ်။အောင်ကျော်နိုင်ဟာအခွင့်အရေးတချို့ထပ်မံရရှိခဲ့ပေမဲ့အသုံးချနိုင်ခဲ့ခြင်းမရှိပါဘူး။ နောက်ပိုင်းပွဲကစားချိန်မှာရွက်လိုက်ရာအစီအသွင်းဘုတ်တကုတ်ထပ်မံရရှိသွားခဲ့ပြီးပွဲအပြီးမှာတော့ရွက်လိုက်ရာအစီအသွင်းဟာနန်းလာအစီအသွင်းကိုငါးဘုတ်တကုတ်ဖြစ်အနိုင်ရရှိခဲ့ပါတယ်။အဆိုပါပွဲစဉ်မှာအောင်ကျော်နိုင်ဟာဟက်ထရစ်သွင်းယူနိုင်ခဲ့ရာကြောင့်ဘောလုံးနှင့်ပွဲစဉ်ရဲ့အကောင်းဆုံးကစားသမားဖြစ်ပါရရှိသွားခဲ့ပါတယ်။ကြီးစုအားပေးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်